Okay, ကျွန်တော်တို့ရဲ့ဒီ SMS ထဲမှာပို့ပေးလာတဲ့ကုတ်ကိုကျွန်တော်တို့တွေ့ကြည့်မယ်เนาะဒီမှာလာထည့်ဖို့အတွက်ကျွန်တော်တို့ဒီမှာဝင်ကြည့်လိုက်မယ်ဒီမှာပေါ့เนาะ Facebook ကနေပြီးတော့ကျွန်တော်တို့ SMS ပို့ပေးလာတယ်ကျွန်တော်တို့2 step ခံဖို့အတွက်ပေါ့เนาะ6 4 4 6အားလုံးပဲမင်္ဂလာပါမစတာဆောက်ချန်နယ်ကနေပြီးတော့မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုလာပြီးတော့ ညဝေးပေးမယ်နီလန်းလေးတစ်ခုကတော့ကျွန်တော်တို့ရဲ့ Facebook account ကို2 step ခံပြီးတော့လုံခြုံအောင်အသုံးပြုတဲ့နီလန်းလေးကိုကြည့်ပြီးတော့ညဝေးပြီးတော့အမှာပဲဖြစ်ပါတယ်မိတ်ဆွေများအနေနဲ့ကိုယ့်ရဲ့ Facebook account ကို 2 step မခံထားတဲ့ရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကိုယ့်ရဲ့ Facebook account ကို 2 step ခံပြီးတော့ဘယ်လိုတုံ့ပြုမယ်ဆိုတာလေးကိုဒီဗီဒီယိုထဲမှာပြောပြီးတော့ကြည့်ကြည့်အောင်เนาะအဲ့2 step မခံရသေးတဲ့ကျွန်တော်တို့ရဲ့ ခဏလောက်စောင့်ပြီးပါโอเคဒီထဲကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပါစဝတ်အန်စကူရီတီဆိုတဲ့နေရာထဲကိုကျွန်တော်တို့ထပ်ပြီးတော့နှိပ်သွားလိုက်မယ်ဒီနေရာမှာပေါ့เนาะတချို့တော့မိတ်ဆွေတို့ရဲ့ Facebook စက်တင်ထဲမှာပေါ့เนาะအခုကျွန်တော်ပြပေးခဲ့တဲ့မီနူအတိုင်းမပေါ်ခဲ့ရင်ပလေးစတိုးမှာသွားပြီးတော့Facebook ကိုအပ်သက်တင်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ပြပေးတဲ့အတိုင်းအကုန်လုံးအတူတူပဲဖော်ပြပေးမှာဖြစ်ပါတယ်โอเคเนาะ โอเคကျွန်တော်ဆက်ပြီးတော့သွားရအောင်โอเคကျွန်တော်တို့အခုဒီထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အောက်ကျွန်တော်ပြန်ပြီးတော့ဆင်းမယ်ပြီးရင်အောက်နားလေးကပါစဝတ်အန်စကူရီတီထဲကိုကျွန်တော်တို့ထပ်ပြီးတော့နှိပ်သွားလိုက်မယ်ဒီမှာเนาะဒီညာကိုကျွန်တော်နှိပ်မယ်โอเคဒီထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Facebook account ကို 2 step ခံပြီးတော့ကျွန်တော်တို့လုံခြုံအောင်အသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနားလေးမှာကျွန်တော်တို့ two-factor authentication ဆိုတဲ့ဒီနေရာမှာเนาะဒီအလေနာကဟာကိုကျွန်တော်တို့နှိပ်ပြီးတော့ဝင်သွားလိုက်မယ် Okay အားဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ရဲ့ Facebook profile ပုံနဲ့ကျွန်တော်တို့ရဲ့ name ပေါ့เนาะပေါ်လာမှာဖြစ်ပါတယ်ဒီနေရာကိုကျွန်တော်တို့ထပ်ပြီးတော့နှိပ်သွားလိုက်မယ် Okay နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ password ဆိုပြီးတော့သူတောင်းပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ Facebook user account password ကိုကျွန်တော်တို့ဒီမှာရိုက်ထည့်ပေးလိုက်ပါ Okay ကျွန်တော်တို့ရဲ့ Facebook password ကိုဒီမှာရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးက continue ကိုကျွန်တော်တို့နှိပ်ပြီးတော့ဆက်သွားလိုက်မယ် ခဏလောက်စောင့်ပေးပါ ကျွန်တော်တို့ဒီထည့်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ email နဲ့ password အတုံးပြုပြီးတော့ Facebook account ကို login ဝင်တဲ့အချိန်မှာကျွန်တော်တို့ Facebook ကနေပြီးတော့ကျွန်တော်တို့စီကိုကုတ်ပုတ်ပေးလာအောင်ကျွန်တော်တို့ပေးဟာကိုကျွန်တော်တို့အတုံးပြုမလဲပေါ့เนาะအဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ပူပြီးတော့အတုံးပြုရတာပူလွှဲတာကျွန်တော်တို့ဒီ SMS ပေါ့เนาะ message ကနေပြီးတော့တစ်ဆင့်ကျွန်တော်တို့ဟိုယူတာပူပြီးတော့အဆင်ပြေပါတယ်အဲ့တော့ကျွန်တော်တို့ရဲ့ phone number ကိုအတုံးပြုပြီးတော့ SMS ကိုကျွန်တော်တို့ယူမှာဖြစ်တဲ့အတွက်ကြောင့်မလို့ SMS ကိုကျွန်တော်တို့ထားပေးလိုက်မယ် ပြီးရင်ကျွန်တော်တို့ next ကိုနှိပ်သွားလိုက်မယ်เนาะ Okay အခုကျွန်တော်တို့ဒီထည့်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ထည့်ထားတဲ့ကျွန်တော်တို့အကြောင်းပြုထားတဲ့လက်ရှိနေတဲ့ကျွန်တော်တို့သုံးနေသေးတဲ့ကိုယ့်ရဲ့ ဒီ phone number ကိုကျွန်တော်တို့အကြောင်းပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီညမှာကိုကျွန်တော်တို့ရွေးချယ်ပေးလိုက်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Facebook email နဲ့ကျွန်တော်တို့ password နဲ့ကျွန်တော်တို့ရိုက်ပြီးတော့ Facebook ကို login ဝင်တဲ့အချိန်မှာ Facebook ကနေပြီးတော့ကျွန်တော်တို့ရွေးချယ်ထားတဲ့ဒီ phone number တဲကိုတူကကုတ် 6 လုံးပို့ပေးလာမှာဖြစ်ပါတယ်အဲ့ဒီ 6 လုံးကိုကျွန်တော်တို့ပြန်လေရိုက်ထည့်ပြီးမှတာလင်ကျွန်တော်တို့က Facebook ထဲဝင်ရောက်လို့ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုကျွန်တော်တို့က 2 step ခံတယ်လို့ခေါ်ပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့
ကိုယ့်ရဲ့လက်ရှိအသုံးပြုနေတဲ့ Facebook account ထဲမှာဒီလိုဖုန်းနံပါတ်ဒီမထားသေးဘူးဆိုလို့ရှိရင်ဒီနားလေးမှာကိုကျွန်တော်တို့ add ဖုန်းနံပါတ်ဆိုတာလေးကိုနှိပ်ပြီးတော့ next နဲ့ကျွန်တော်တို့နှိပ်သွားလိုက်မယ် next နဲ့ကျွန်တော်တို့နှိပ်ပြီးတော့ဒီနားလေးမှာကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုလာရိုက်ထည့်လိုက်ပါပေါ့နော်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုလာရိုက်ထည့်လိုက်ပါထည့်ပြီးတော့ကျွန်တော်တို့ next ကိုတွားလိုက်ပါဒါတော့ကျွန်တော် mixer ကိုလမ်းညွှန်ပေးတာပေါ့နော် next ကိုတွားပြီးတော့အခုကျွန်တော်ပြပေးမယ့်ညီလန်တိုင်းကိုပြန်ပြီးတော့လှုပ်ပါအခုကျွန်တော်ကတော့ဒီမှာဖုန်းနံပါတ်ရှိထားပြီဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်ကတော့ဒီအပေါ်နာကကျွန်တော်တို့အထုံးပြုနေတဲ့ဖုန်းနံပါတ်ကိုပေါ့နော်ကျွန်တော်ထည့်ထားပြီဖြစ်တဲ့တော့ကြောင့်မလို့ဒီနေရာမှာကိုကျွန်တော်ရွေးချယ်မယ်ပြီးရင်ကျွန်တော် next ကိုနေလိုက်ပါမယ် okay ဒီနေရာမှာကျွန်တော်တို့ရဲ့ဖုန်းနံပါတ်ထဲကိုပေါ့နော်ကျွန်တော်တို့ထည့်လိုက်တဲ့ဖုန်းနံပါတ်ထဲကိုဒီမှာ enter code ပေါ့သူပို့ပေးလာတဲ့ကုတ်နံပါတ်ကိုကျွန်တော်တို့ဒီနေရာမှာကိုလာပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ခဏလေးစောင့်လိုက်ပါဒီအခုကျွန်တော်တို့ရွေးချယ်လိုက်တဲ့ဖုန်းနံပါတ်ထဲကို Okay ကျွန်တော်တို့ရဲ့ဒီ SMS ထဲမှာပို့ပေးလာတဲ့ကုတ်ကိုကျွန်တော်တို့တွက်ကြည့်မယ်เนาะဒီမှာလာထည့်ဖို့အတွက်ကျွန်တော်တို့ဒီမှာဝင်ကြည့်လိုက်မယ်ဒီမှာပေါ့เนาะ Facebook ကနေပြီးတော့ကျွန်တော်တို့ SMS ပို့ပေးလာတယ်ကျွန်တော်တို့ two step ခံမှုတွေပေါ့เนาะ6 9 4 6 okay ဒါတော့ကျွန်တော်စီပူပေးလာတဲ့ကုတ်နံပါတ်ဒီပေါ့เนาะမိတ်ဆွေတို့ရဲ့ဒီ same ထဲမှာပို့လာပေးတဲ့ဟာမိတ်ဆွေတို့ထည့်ပါပြီးကျွန်တော်တို့ next ကိုကျွန်တော်တို့နှိပ်သွားလိုက်မယ် okay ခုဆိုလို့ရှိရင်ကျွန်တော်ကတဲ့ပေါ့เนาะဒီကျွန်တော်ရဲ့နာမည်နဲ့အတူဒီ two factor authentication is on ဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ Facebook account ကိုလုံခြုံအောင်ကျွန်တော်တို့ two step ခံထားတာကျွန်တော်တို့အောင်မြင်သွားပြီဖြစ်ပါတယ်ပေါ့နော်တချို့တော့သူတွေကျွန်တော်တို့ရဲ့ Facebook account email နဲ့ password တည်ရင်တောင်မှကျွန်တော်တို့ရဲ့ Facebook account ကိုအလွယ်တကူ login ဝင်လို့ရတော့မှာမဟုတ်ပါဘူးเนาะအခုလို့ကျွန်တော်တို့ရဲ့ဒီဖုန်းနံပါတ်ထဲကို SMS ကုတ်ပုလာမှဒါလည်းအဲ့ဒီပို့လာတဲ့ SMS ကိုကျွန်တော်တို့ထပ်ဆင့်ပေါ့နော်ခုနရိုက်ထည့်တယ်လို့ထပ်ရိုက်ထည့်ပြီးမှဒါလည်းကျွန်တော်တို့ကဒီအကောင့်ကို login ဝင်လို့ရပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ် okay နော် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ down ကိုနှိပ်လိုက်ရုံပါပဲ okay ခုဆိုလို့ရှိရင်ကျွန်တော်တို့နော်ဒီမှာ text message SMSဒီနားမှာကျွန်တော်တို့နှိပ်ပြီးတော့ကြည့်လိုက်မယ်တကယ်လို့ password ပြန်တောင်းနေဆိုလို့ရှိရင်လည်း password ထည့်ပေးလိုက်ပါတော့ဒီမှာအခုကျွန်တော်တို့ two step ခံထားတာကိုကျွန်တော်တို့ SMS နဲ့ကျွန်တော်တို့ on ထားတာကိုကျွန်တော်တို့ဒီမှာလာပြီးတော့ကြည့်လို့ရပါတယ်တကယ်လို့ကျွန်တော်တို့အနေနဲ့ဖုန်းနံပါတ်ကိုနော် change ချင်နေဆိုလို့ရှိရင်လည်းဒီအောက်နားလေးမှာထပ်ပြီးတော့ change phone number ဆိုတဲ့နေရာမှာနှိပ်ပြီးတော့ change လို့ရပါတယ်အခုကျွန်တော်တို့အနေနဲ့ဘေးကနေပဲကျွန်တော်တို့ login win ပေါ့နော်တခြားတော့ phoneinternet browser စတဲ့နေရာနေပြီးတော့ကျွန်တော်တို့ login ဝင်တဲ့ခါမှာကျွန်တော်တို့ email နဲ့ password မှန်ပေမဲ့လည်းကျွန်တော်တို့ရဲ့ဒီဖုန်းနံပါတ်ထဲမှာကို Facebook ကနေပြီးတော့မှကုတ်6လုံးပူလာတဲ့အဲ့ဒီကုတ်6လုံးကနေကိုကျွန်တော်တို့ခုနကကျွန်တော်တို့ရိုက်ထည့်တယ်လို့ရိုက်ထည့်ပြီးမှတာလင်းကျွန်တော်တို့ရဲ့ Facebook account ကိုကျွန်တော်တို့ဆက်လက်အသုံးပြုလို့ရမှာဖြစ်ပါတယ်ဗောနော်ဆိုတော့ကျွန်တော်တို့တခုရှိတာကတော့ဒီဖုန်းနံပါတ်ကိုကျွန်တော်တို့တေချာလေးတိမ့်ထားဗောနော်ကိုရဲ့ဖုန်းနဲ့ရှိပါစေကျွန်တော်တို့တကယ်လို့ကိုယ့်ရဲ့ Facebook account ကိုကျွန်တော်တို့ကတခုအကြောင်းမျိုးမျိုးကြောင့်ပေါ့နော်ကျွန်တော်တို့ပြောင်းမယ်ပါညာဆိုလို့ရှိရင်တော့မှကျွန်တော်တို့ဒီနာမှာလာပြီးတော့ကျွန်တော်တို့ဖုန်းနံပါတ်ပေါ့နော်အစ်စ်ပြောင်းနေဆိုလို့ရှိရင်လည်းဒီမှာ chain ဖုန်းနံပါတ်ဆိုတဲ့နေရာမှာလာပြီးတော့ဖုန်းနံပါတ်အစ်စ်လာပြောင်းပြီးမှဒါဆက်ပြီးတော့အသုံးပြုပါပေါ့နော် okay ဆိုတော့ဒီ video လေးမှာကျွန်တော်ဒီလောက်နေပဲရပ်တန့်လိုက်ပါတော့မယ်ဒီ video လေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်တကယ်လို့မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်လည်းဒီ video လေးကို like and share subscribe များနဲ့ထပ်ပေးနိုင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ video များကလည်းမိတ်ဆွေများထံအကြောင်းကြားပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးပဲကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ